ရန်ကုန်စစ်ရုံကြီးမှာလူနာရီရဲ့ဆေးကုသမှုစရိတ်ကိုထောက်ဝက်ကျော်အထိအခမဲ့ဖြစ်အောင်လှုံ့ဆော်ပေးနေတယ်လို့စစ်ရုံအုပ်ကြီးကပြောဆိုပါရယ်။ဦးမျိုးစော်လင်းသတင်းပေးပို့ထားတာပါရှင်။လက်ရှိအစိုးရကကျန်းမာရေးကုန်ကျစရိတ်တိုးမြင့်လိုက်တဲ့အတွက်ရန်ကုန်စစ်ရုံကြီးမှာလူနာရီရဲ့ဆေးကုသမှုစရိတ်ကိုထောက်ဝက်ကျော်အထိအခမဲ့ဖြစ်အောင်လှုံ့ပေးသွားမယ်လို့ရန်ကုန်စစ်ရုံအုပ်ကြီးက DVB နဲ့တည်ထန့်တွေ့ဆုံစဉ်ပြောဆိုလိုက်တာပါ။ WHO ကကျွန်တော်နိုင်ငံကိုသတ်မှတ်ထားတာကတော့ဒီ out of pocket ပေါ့နော်လူနာရီစိုက်ထုတ်သုံးစွဲနေရတာ80နှစ်ရခဲ့တော့ရှိတယ်လို့ဒါ WHO ရဲ့စီရင်စရာတွေကကျွန်တော်သိရပါတယ်ကျွန်တော်တို့ကတော့ရည်ရွယ်ထားတော့90ရခဲ့တော့အောက်ကျအောင်ကျွန်တော်ကဥတီပီဆောင်ရနေပါတယ်ဗျကျွန်တော်တို့ဆေးရုံမှာတော့ဒါ90ရခဲ့တော့အောက်ရပြီလို့ကျွန်တော်တို့တော့ဒီအကြမ်းမြင့်ဒေတာတွေရတော့ကျွန်တော်သိရှိရပါတယ်ဒါကိုကျွန်တော်က scientific နည်းလမ်းအရ survey အခုပြန်လုပ်နေပါတယ်ဗျဒါကိုလည်းကျွန်တော်တို့နောက်တစ်လလောက်ဆိုရင်တော့ဒီအခြေအနေတွေကိုကျွန်တော်တို့ထုတ်ပြန်ကြေညာနိုင်မှာဖြစ်ပါတယ်ပြီးခဲ့တဲ့9နှစ်တာကာလအတွင်းရန်ကုန်စေယုံကြီးကိုလာရောက်စေကူတာမှုခံယူတဲ့လူနာဦးရေနှစကျော်ကြီးတိုးတက်လာခဲ့ပါတယ်လက်ရှိအချိန်မှာလူနာတွေအတွက်အရေးပေါ်လိုအပ်နေတဲ့သွေးအောက်ဆီဂျင်တခွဲဆန်းသတ်မှုအပိုင်းတွေမှာကုန်ကျစရိတ်တွေရှိတာတွေကိုနိုင်ငံတော်ဘတ်ဂျက်နဲ့အခမဲ့ကူတာပေးနေပါတယ်ဟောဒီတော့ရေအကုန်လုံးရဲ့ပိုင်းဒီတော့ခေတိပေးနေတယ်ဟောအလုံးကုန်ခေတိပေးနေတယ်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့2014ခုနှစ်တည်းမှာထွက်ရှိထားတဲ့စစ်တမ်းမှာတော့မြန်မာနိုင်ငံမှာလူနာတအူးအနေနဲ့စိုက်ထုတ်ကုန်ကြစေးက80%ရာခိုင်နှုန်းအထိရှိနေသေးတယ်လို့ထုတ်ပြန်ထားပါတယ်ကျွန်တော်မျိုးစော်လင်းပါ